အားလုံးမိင်္ဂလာပါအေဗာဆက်ဆက်မီဒီယာကနေပြန်လည်ကြိုဆိုလိုက်ပါတယ်ဝင်းချင်းရဲ့မိဘတော်အသက်ရှင်ဖို့အတွက်ခန္ဓာကိုယ်အောက်ပိုင်းတစ်ခုလုံးဖျက်ပြေးလိုက်ရတယ်ဒုံငယ်လေးတို့အကြောင်းကိုကျွန်တော်ကတင်ဆက်ပေးချင်ပါတယ်မိဂန်ပြည်တော်စုကဆယ်ကျော်တက်ကောင်းလေးတယောက်ဟာဝင်းချင်းရဲ့မတော်တဆမှုဆိုးဆိုးရွားဖြစ်ခဲ့ခြင်းကနေကံကောင်းစွာနဲ့ပဲအသက်ရှင်ခဲ့ရပေမဲ့သူ့
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုအကြောင်းအရာကိုပြောပြပေးမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုအကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရဲ့လိုရန်ရှောင်းအားဆိုသူဟာတရားစင်ကိုဖြတ်ပြီးတော့ဝင်းချီဆက်မောင်းနေနေခဲ့ရင်နဲ့အဆိုပါဝင်းချီဆက်ရင်ကမြေပြင်မှာအမြင့်ပေး 50ကျော်ရှိတဲ့အောက်ဘက်ကိုအရှင်ပြင်းပြင်းနဲ့ထိုးကျသွားခဲ့ကမောင်းနေနေတဲ့သူကိုလည်းလေးတန်နေရင်းနဲ့ဖိမိသွားခဲ့တယ်လို့သိရပါတယ်။မတော်တဆဖြစ်မှုကြောင့်လိုရန်ဟာတတိမိမေပြောခဲ့ပြီးသူ့ရဲ့ညာဘက်လက်မောင်းဟာလည်းရင်းရဲ့ပြိမိမှုကြောင့် ချင်းမပျက်စီးသွားခဲ့ပါတယ်။သူ့ရဲ့အောက်ပိုင်းတစ်ခုလုံးဝင်းကြီးအပ်ပြီးပြီးတော့ညနေခဲ့တာဖြစ်ပါတယ်။ဒီလိုစိုးစိုးရွားရွားတဲ့အခြေအနေမှာဟေဗီကာဗာမက်တိုရီလို့ခေါ်တဲ့ခန္ဓာကိုယ်အစိပ်ပိုင်းဖြတ်တောက်ခြင်းလုံးဖို့မလုပ်ဖို့ကိုဆုံးဖြတ်ခဲ့ရတယ်လို့သိရပါတယ်။မဖြတ်တောက်ခဲ့ဘူးဆိုရင်အသက်ရှင်ဖို့ခက်ခဲတာကြောင့်လက်တစ်ဖက်အပောင်ဝင်ခေါက်ပိုင်းတစ်ပို
ောင်ကြီးခြေခွဲပွဲကောင်းတဲ့ရီးသားကောင်လေးရဲ့မတော်တဆအဖြစ်အပျက်ကိုကြားသိပြီးတော့ shock ရခဲ့ပါတယ်သူတို့ချစ်သူနှုတ်ဦးသားဟာ18လကြာတွဲခဲ့ကြပြီးတဲ့နောက်ယခုနှစ်အစောပိုင်းကဆစ်ဆက်ထားတာလည်းဖြစ်ပါတယ်ကျွန်တော်ခန္ဓာကိုယ်တပိုင်းဖြတ်တောက်ဖို့ခက်ခဲစွာနဲ့ဖြတ်တန်းခဲ့ရပါတယ်ဒါကအတိတ်ကံလာတက်ရှင်လားဆိုတဲ့ရွေးချယ်မှုနှစ်ခုကြားရကဖြစ်ပါတယ်လို့ဆိုပါတယ်ကျွန်တော်ဘာတွေပဲဖြစ်နေကျွန်တော်မင်းကလေးစာဗီယာကကျွန်တော်ဘေးမှာနေဖို့ထိကြနေပါတယ်။နောက်ပြီးမိသားစုတွေအားလုံးကလည်းကျွန်တော်စီကိုချက်ချင်းရောက်လာကြပါတယ်လို့ဆိုခဲ့ပါတယ်။ဘလို့ပဲဖြစ်နေတစုံတဦးစီကခွန်အားတွေကြောင့်ပြန်လဲဘဝသစ်စားခဲ့ရတဲ့လိုရန့်အကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။